معايا الليلة راح نسال الدور جا جاني نرو نيدي تشين كا تميا جان بو لو ماما ورا ينجا دفامو يمو دفامو جاباي دا فو ني ناو ما مي 3 بو لو ما انا شين سي خوي كو لا ناشي دميو تولا تانجا دبي دوني دميو မျိုးမျိုးဖုံဖုံတော်လန်တိုက်ခိုက်သွားပါမိဆက်လက်ပြီးတော့လဲအရေးတော်ကိုပြီးဆုံးသည့်အထိနောက်တော့ဒီနောက်မှာမိအုံဝက်မှာတော်လန်ရဲကိုအောင်မြင်သည့်တိုင်တိုက်ခိုက်မိဖြစ်ကြရည်သစ်စားပြီ ပါဝင်ပေးကြရေတော်ဘုံကြီးပြီးဆုံးအောင်စီလုံးကြီးရဲ့ဟင်အားကိုတော်ရအားလို့